ဒီနေ့ကျွန်တော်တို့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 ဒီနေ့ကျွန်တော်တ
and Campo, so that I Yeshu Christo, yeah, may my chapter. Amen. So now be my winning Betty's then, so I'm your sheet about no, so I can share the winning or Betty's and Mew Mew, and no better tema tomorrow, three about it. So I didn't name my tomorrow, Bjotin, Gonson Legado Ballet, so ye, ye need timing lie, winning ye two table, mono. Did ye need timing la? Makayene, mayaula. ยินดีทีมมิงลาเยวิญญาณยะทูชาปုံสุดะอย่าลีบ่เนาะดิอย่าลีโกจม่าทูชาหมู่ลีบ่วิญญาณยะเนี่ยปะตะเดอย่าลีโกจม่าดิเนี่ยเปล่าจม่าเลยโซรจม่ารู้อะยังซ้องตีทาบ่ว่ารออ่ายินดีทีหาเกตินทีหมอบผิดเดอาเมนยินดีทีคันเนี่ยคามาเกตินทียะผู้คันเลยสวยเนาะม้าเลย ကျမတို့ယင်းနှင်းခန္ဓာကကဲတင်ချင်းရဖို့ခန္ဓာမဟုတ်ဘဲနဲ့ယင်းနှင်းကိုဘယ်အချိန်မှာခံတယ်လဲဆိုရင်ယေရှုခရစ်တော်ကိုမိမိရဲ့ကဲတင်ခြင်းဖြစ်ယုံကြည်လက်ခံပြီးတော့မှကဲတင်ခြင်းစိတ်ချမှုရပြီးတဲ့နောက်မှာလောက်ရတဲ့အရာဖြစ်ပါတယ်လို့အာမင်အဲကြောင့်ကဲတင်ခြင်းစိတ်ချမှုမရှိဘဲနဲ့เนาะကဲတင်ခြင်းရဖို့ယင်းနှင်းခံမယ်ဆိုရင်တော့မှားပါတယ်လို့เนาะဆိုတော့တချို့နေရာတွေမှာကျမ
ကျွန်မအေးဝင်ကလေးဝင်ငှတယ်ဝင်ငှပြောယနေ့ချင်းအကြောင်းမှာပြောတဲ့အခါမှာတကယ်ပါမေးလာလဲဆိုတော့ကျွန်မတို့အခုယနေ့ချင်းခံပြီးတော့တကယ်လို့တဲ့ကျွန်မတို့ကအိမ်ထောင်ကြမယ်တခြားအသင်းတော်ကသူနဲ့ယူမယ်ဆိုရင်တဲ့နောက်ထပ်တစ်ခေါက်မင်္ဂလာဆောင်ခါနေ့မှာယနေ့ချင်းနောက်တစ်ခေါက်ခံရမှာလားတဲ့အဲ့ဒါမဟုတ်ပါဘူးလို့ ဘာဖြစ်လဲဆိုတော့တကယ်ချင်းတရားအိမ်တော်ကြားတဲ့အခါမှာပေါ့နော်ယနေ့ချင်းပြန်ခံရလို့တဲ့ဆိုတော့တချို့အသင်းတော်တွေမှာတော့ယနေ့ချင်းခံနေဆိုတာကနော်ဟိုအသင်းတော် member တယောက်ဖြစ်ဖို့အသင်းသားတယောက်ဖြစ်ဖို့ခံနာမဟုတ်ပါဘူးလို့เนาะဆိုတော့နှစ်ချက်ရှိပြီเนาะယနေ့ချင်းခန္ဓာကကယ်တင်ခြင်းရဖို့ခံနာမဟုတ်ဘူးယနေ့ချင်းခန္ဓာကအသင်းသားအသင်းတော်တစ်ခုခုရဲ့ member ဖြစ်ဖို့ခံနာမဟုတ်ဘူးเนาะဆိုတော့ပြီးတော့မှယနေ့ချင်းခန္ဓာရဲ့အခါမှာကျမတို့ဒီမဟာမိတ်မှာချက်ထဲမှာခမီးတော်သားတော်တန့်ရှင်းတော်ဝိညာဉ်တော်နာမဆိုတာရှိတယ်เนาะတချို့က ယေရှုနာမနဲ့ခံမှာပဲကယ်တင်ခြင်းရမယ်လို့ပြောတဲ့ဖွယ်တွေလည်းရှိတယ်ဆိုတော့ပထမအချက်နဲ့ညှိတာဖြစ်တယ်เนาะကယ်တင်ခြင်းရဖို့ခံနာမဟုတ်ဘူးဖြစ်တယ်အာမင်ကယ်တင်ခြင်းရဖို့ခံနာမဟုတ်ဘူးဖြစ်တဲ့အတွက်ကြောင့်မလို့เนาะဒီနာမနဲ့ခံမှာဒီလိုမျိုးခံမှာဒီဆရာနဲ့ခံမှာဒီလိုလုံးမှာဆိုတဲ့ဟာတွေကအဲ့လိုကြမှာကယ်တင်ခြင်းရမယ်ဆိုတာတွေကမှားပါတယ်လို့အာမင်ဆိုတော့ဒီ
ကျမတို့အတူတကွာဖတ်ရအောင်ဒီမှာလည်းပြထားတယ်ဆိုတော့နော်ယေရှုခရစ်၌ဗတ္တိဇံကိုခံတော်သူရှိသမျှတို့သည်အသေးခံတော်မူခြင်း၌ဗတ္တိဇံကိုခံကြသည်ဟုသင်တို့မသိသလောထို့ကြောင့်အသေးခံတော်မူခြင်း၌ဗတ္တိဇံကိုခံတော်အားဖြင့်ထိုသခင်နှင့်အတူတကြိုးချင်းကိုခံကြ၏အကြောင်းမူကားခမည်းတော်သည် ခရစ်တော်သည်ခမည်းတော်၏ဘုံတကောအားဖြင့်တည်ခြင်းမှထမြောက်တော်မူသည်နည်းတူငါတို့သည်လည်းအသစ်တော်အသက်၌ကျင့်လေကြရကြသည်အာမင်ဆိုတော့ကျမတို့ဘယ်ချိန်မှယဉ်နှစ်ချင်းခံလဲဆိုရင်ကယ်တင်ခြင်းစိတ်ချမှုရပြီးမှယဉ်နှစ်ချင်းခံတာဖြစ်ပါတယ်လို့ယဉ်နှစ်ချင်းခံတယ်ဆိုတာကျမတို့
Yeshu go yongji bare, Yeshu krito ye, now light yao pibare, sure yago, luge shema, payaya shema, wink cantine, that they be a tempted. Amen. So, the Tory ga, tomorrow only wingare kama, to the PM yama be ma so ye. My yongji do rejarema tore kama, yo mare, no, Toroga. ကောင်းတယ်ဆိုအကုန်ယုံတယ်လေရေရှုလည်းယုံတယ်ဟိုလည်းယုံတယ်ဒါလည်းယုံအကုန်ယုံနေဆိုတော့ယုံပါတယ်တချို့ကြလည်းယုံနေလက်ခံတယ်ခေါ်ဖိတ်ခြင်းလားဆိုခေါ်ဖိတ်ခြင်းနဲ့အလောက်ထိနော်ဒါဆိုရင်ယင်းနေချင်းကြောင်းနေပြောယင်းနေချင်းခံမလားအဲ့ဒါတော့မလုံလို့မရဘူးလားနော်အဲ့ဒါတော့မခံသေးဘူးပေါ့နော်ဘာဖြစ်လဲဆိုတော့ယင်းနေချင်းခံလိုက်လို့ရှိရင်လုံးဝခရိယန်လုံးလုံးဖြစ်သွားရင် ဆွေမျိုးတွေမိသားစုတွေရဲ့ဖြတ်တောက်ခြင်းခံရမယ်အကဲရာတွေအမျိုးမျိုးခံရမယ်ဆိုတော့အဲ့ဒါကိုမခံနိုင်ကြဘူးဆိုတော့ပြောချင်တာကယင်းနှစ်ချင်းခံနေဆိုတဲ့အရာကလူတွေရှေ့မှာတက်သေးပြလိုက်တာယေရှုနောက်လိုက်ဖြစ်တယ်ယေရှုကိုယုံကြည်တယ်ဖယားရှေ့မှာတက်သေးပြတယ်ဝင့်ခံလိုက်တဲ့အရာဖြစ်တယ်ဟာလေလုယာဒါကြောင့်မလို့ဒါအရေးကြီးတဲ့အရာတစ်ခုဖြစ်တဲ့အတွက်ကြောင့်မလို့နော်အာ ယေရှုခရစ်တော်ကသူ့ကိုယုံကြည်တဲ့သူတွေကိုအဲ့ဒါလှုပ်ဖို့ရန်အတွက်မှာခဲ့တာဖြစ်ပါတယ်လို့ဆိုတော့မိန်းကလေးတယောက်နဲ့ယောက်ျားလေးတယောက်ပြောလူပြောချစ်ကြိုက်ကြတယ်တနေ့လာနော်တနေ့ချင်းနှစ်နှစ်သုံးနှစ်လေးနှစ်ငါးနှစ်နှစ်တည်းအများကြီးနော်ချစ်ကြိုက်ပြီးတော့မှလက်မထပ်ဘူးဆိုဖြစ်မလားမဖြစ်ဘူးတကယ်ချစ်တယ်ဆိုရင်သူတို့လက်ထပ်ဖို့ရန်စီစဉ်ကြမှာပဲဟုတ်တယ်နော်လက်ထပ်
ဖြစ်တယ်လို့ပြောနေရမှာမဟုတ်ဘဲနဲ့လက်တွေ့လက်ထပ်လိုက်သလိုပြလိုက်တာတက်တည်ပြလိုက်တာဖြစ်ပါတယ်လို့ဟာလေလုယာဆိုတော့မခံတဲ့သူလဲဟိုမခံလို့ကဲတင်ချင်းမရဘူးဆိုတာလဲတော့မဟုတ်ပါဘူးเนาะအာတချို့အကြောင်းမျိုးမျိုးကြောင့်မခံလိုက်ရတဲ့သူရှိတယ်ဘာဖြစ်လို့လဲဆိုရင်အာဥပမာဟိုစေယုံမှာနောက်ဆုံးအချိန်နေရောက်နေပြီเนาะ အဲ့တော့မကြခင်အသက်ထွက်တော့မဲ့သူကိုအေးဝင်ကလေးသွားဝင်ရတယ်။ယုံကြည်တယ်ယေရှုခရစ်တော်ကိုခေါ်ဖိတ်လက်ခံတယ်။ဒါပေမဲ့သူ့မှာယင်းနှစ်ချင်းခံဖို့အချိန်ရှိသေးလား။မရှိတော့ဘူးလေ။ဆိုတော့အဲ့ဒါဟိုတေခါနီးကိုအသေးရေထဲမှာသွားနေလို့မဟုတ်သေးဘူးလေနော်။ဆိုဒါမျိုးတွေကြတော့เนาะယင်းနှစ်ချင်းဟိုခံလို့မရတော့ဘူး။ယေရှုခရစ်တော်လက်ဝါးကားလိုက်မှအသေးခံတဲ့အချိန်မှာလဲ ဒီသူ့ရဲ့ဘေးမှာရှိတဲ့လူစုနှစ်ယောက်ကเนาะတယောက်ကယေရှုကိုပြစ်တင်တယ်နောက်တယောက်ကတော့ကိုရောเนาะနိုင်ငံတော်တည်တဲ့ခါကျွန်တော်မမေ့နဲ့ယေရှုဟာဖျားဖြစ်တယ်ကယ်တင်ရှင်ဖြစ်တယ်ဆိုတော့လက်ခံတယ်လို့သူပြောတဲ့ခါမှာတင်တဲ့အတူကပါရာဒိသူ့ဘုံမှာရှိမယ်တဲ့အာမင်ယေနှစ်ချင်းခံဖို့အချိန်မရှိတော့ဘူးသူလဲဆိုတော့เนาะအဲ့လိုမျိုးယေနှစ်ချင်းခံဖို့အချိန်မရှိတော့ဘူးဆိုတဲ့သူ
ံဖို့ရန်အတွက်လိုအပ်တာဖြစ်ပါတယ်အာမင်ဆိုတော့ယနေ့ချင်းခန္ဓာကအာပုံဆောင်ချက်လည်းဟုတ်တယ်တသက်ပြတာဝင်ခန္ဓာလည်းဟုတ်တယ်လို့အဲ့ဒီအဲမှာကျမတို့ရဲ့ခရိယံအသက်တာရှောက်လန်းရမယ်ယုံကြည်သူအသက်တာရှောက်လန်းရမယ်ဝိညာဉ်ရေးရာထူးခြားမှုလေးတွေလည်းအဲမှာရှိနေတာဖြစ်ပါတယ်လို့အာမင်ဆိုတော့နံပါတ်၁ကတော့ဒီမှာခရစ်တော်နဲ့အတူတည်တယ်ခုနောက်တော့ကစံပိုက်ကိုကျမတို့အာဖတ်ခဲ့ပြီးပြီဖြစ်တယ်ဆိုယေရှုခရစ်၌ဗတ္တိဇံကိုခံတဲ့သူတွေရာတဲ့အသေးခံတော်မူခြင်း၌ဗတ္တိဇံကိုခံကြတယ်ယနေ့ချင်းမင်္ဂလာခံတဲ့အခါမှာအာတဲ့ဦးဆရာကမေးတယ်ယေရှုခရစ်တော်ကိုမိမိရဲ့ကယ်တင်ရှင်ဖြစ်ယုံကြည်သလားယုံကြည်ပါတယ်ယုံကြည်တယ်ဆိုရင်ခမည်းတော်သားတော်တန်ရှင်သောဝိညာဉ်တော်နာမ၌တဲ့ဦးငါယနေ့ချင်းပေးတယ်ဆိုရေထဲမှာနှစ်လိုက်တယ်နော်ရည်ထဲမှာအဲ့လိုနှင့်လိုက်ပြီးတော့မှအာထားခဲ့သလားဩတော်သေးတာဗောနော်ရည်ထဲမှာအဲ့လိုမျိုးနှင့်လိုက်တာကဘာအဓိပ္ပာယ်လဲဆိုရင်ယေရှုနဲ့ငါအတူတူသေတယ်အာမင်အသေးခံခြင်း၌ဗတ္တိဇံခံတယ်တဲ့အာမင်ဆိုတော့အဲ့ဒါကဘာလဲဆိုရင်ဒီနေ့ကျမတို့ရဲ့ကိုယ်ခန္ဓာကသေသွားပြီအသေးဖြစ်ပြီနော်ယေရှုယနေ့ချင်းခံတယ်ဆိုတာကယေရှုခရစ်၌ဗတ္တိဇံခံတယ်
No, and I got ballet, so ye, at the canne. Amen. At the canne. So, no, Javaro dima, town necon. No, not out of my mamma, town necon, let him a patin. Tomato bang, I really lu houndy told the canne to. La waka I ma, they that tingle, can be who Naru di die. A down mugan, Naru di now ma, a pit diago, a same Mackenzie tinga, a pit diai go go, piassi me down the. They do the a pit diai, lemma, lulia, she eat. So tomorrow you need tin cane, ye dema, you need tin cane, kata ye. I long ye dema knit, knit like the hood and all. And I got bales, so ye, tomorrow ga, ye shouldn't do the baby so that day by pity. So, they did do it. A pity I had leg on it. Look, do I be there? Obama, a jet, a jan, doubted to jump. Molin on it, yet doubting it. No, said it, so they got it. Oh, yes, when they yet doubt the chain of mood to jump. Yet down, no, no, a day to empty your day, do I? They do I, a tame, I do, a yet paper, a yet doubting a look your dealer. Mabiobu. They do abili. They do abi sura dua. I they do are, no? Oh, a lounge gun, if you don't know, I should be yet the molin. Now, now, they are yet out in a lupiola. Mabiobu. Muy say what it don't swear it, the weapon, no? Ma, Macauna, ne? Oh, the Tory, the chain don't say so. The chain don't need to are it, no? Ma, the chain on ye do our say so to Miarego, the chain on or a bit pure, you the media, song to our tabaro. Do they do our kama, do a long a tabi or sailor? Do a long a tabi or to Mia dinner, Bionilla? Mabiora woo. And I don't blow. Ye shook a day can asura, and I pity. Amen. Tomorrow, yeah. Who can I tell you to have a you know, Lou, how you have to have a sorrow? Every day that you are tala, you know, Piamidoma, I yet out in it. I say, let out in it. No, ah, vale, like say so, Biroma, Piambiola, Mapioro, who today? Amen. That's up to tomorrow, huh? No, Crito on it to Tere, so red Kamali, Crito on it to Tera, tomorrow yet, Lou, how yet a tin it going to do what up today? Amen. Lu hao ye jin ni go, ba phit twa le? Te twa le. No. Ya ya taw de tu te twa me a long a tha pyo, naw ne ma ne ma a ye pay ba lo ma pyo bu. Tin chai the ka ne pyo a ye taw chin ne lo ma aw raw bu. Amen. Amen. Ya sae de myo tami ya le te twa da. Tin chai the ya ne naw ne ma no, akou lo pat se. Ma shi bu. Amen. Hello, where did it tomorrow? Lu Hanga. No, Yeshu net the Jore, ye tema, nilide, so re kama. And Lu Hanga, it's it, Polo, I think, Amen. Hallelujah. Hallelujah. Amen. I go long, they do have you, no? Tata Milan, eh? They ate out of your labor. So, Lu Hanga, it's in it, Golo. The Jotin, can I be? Amen. Lu Hanga, Yedema, no knitting canes or you shouldn't the two live pide. Amen. Bido ma, crit on it to Bapile, at that shinne, Kunaroa tau. Yoma tau, what am I, lead him, I let tomorrow do yard. A tau muga, do the up by the mano. A tau muga, crit or the Camido e Bondago are They chin ma, tam yao do moody need to. Naro di le, a tito at that night, chin le yaja the di. Amen. So, they also yaga, yeshugo yong jila yong tibare, that's why, no, Camilla Taro, that she know when your naman and yinitin on a payment, so be a kare yedema, nibido ma tingo matake with it. Amen. Babro le so ye, bambido swear to light it. No, the children, yeah, jam, my doubt. Not count it, the gong bait her. So, touch him, eh? Then swear to write it. Daba less on ye, crito on it, do not time you'll be. Amen. Yes, you crito the Lawaka and Majono tomorrow that they can be, or Mother Jotin can be, don't ye yell the name, time you'll the low way.
ခရစ်တော်နဲ့တူငါဟာပြန်ပြီးတော့ထမြောက်ပြီအသက်တော့အသက်သားမှာနဲ့ထမြောက်ပြီလူသစ်ဖြစ်သွားပြီဟာလေလုယာလူဟောင်းကဒကြိုလိုက်ပြီလူသစ်ဖြစ်သွားပြီဆိုတော့ဂလာတိ 2နှစ်တူလဝါကနိုင်မှာအသေးခံပြီးသို့တော်လဲအသက်ရှင်သေးဤထို့သောဆိုသောငါသည်ကိုယ်တိုင်မရှင်ခရစ်တော်သည်ငါ၌ရှင်တော်မူဤကိုခန္ဓာ၌ယခုငါရှင်သောအသက်သည်လဲဖျားသခင်ဤသားတော်ကိုယုံကြည်ခြင်းအားဖြင့်တည်ဤโอเคဒီထိပဲကျွန်တော်တို့ဖတ်ပါမယ်ဆိုတော့တော့ငါခရစ်တော်နဲ့တူသေသွားပြီ ဒီနေ့ချင်းခံတဲ့အခါမှာရေထဲမှာနှစ်လိုက်တယ်ဆိုတော့အဲ့ဒါခရစ်တော်နဲ့သူသေသွားပြီဒါပေမဲ့အဲ့ဒီမှာမထားခဲ့ဘူးပြန်ထလာတယ်ဒါပါလဲဆိုရင်ထို့သို့ဆိုသောအသက်ရှင်သေးတယ်ငါတို့တော်လည်းငါအသက်ရှင်တယ်ထို့သို့ဆိုသောကိုယ်တိုင်းမရှိခရစ်တော်သည်ငါ၌ရှင်တယ်ယခုငါရှင်တဲ့အသက်ကခရစ်တော်ဘာဖြစ်လဲအာခရစ်တော်ကိုယုံကြည်ခြင်းအားဖြင့်တည်၏အာမင်ဆိုတော့ဒီနေ့ကျမတို့အသက်ရှင်
attention ten pit there. Nga de yout hair attention am hobo. Nane, but to do correct on it, attention up pit there so that Eddie win ye bong sound checko, piada pipare or unit chimingla. Amen. So, low tone, low need to cool in it, low yare, so I'm yum hobo. Yes, you go young GB, no, no, yes, you are kind at Dredam low there so that the cool em hobo in it. ခုနအစမှာတော့အများကြီးပြောပြီးပြီเนาะဆိုတော့ပြန်မပြောတော့ဘူးဟိုပြန်ပြီးတော့မှဗီဒီယိုမှာပဲပြန်နားထောင်လိုက်ပါလို့เนาะဆိုတော့ဒီအแทမှာနက်နဲတဲ့ပုံဆောင်ချက်နက်နဲတဲ့ပုံဆောင်ချက်မဟုတ်ပဲねကျမတို့ဝိညာဉ်ရေးရမှာလိုက်လျှောက်ရမယ့်အရာတွေရှိတာဖြစ်ပါတယ်လို့အာမင်အဲကြောင့်ယေနေ့ချင်းမင်္ဂလာခံယူလိုက်တဲ့အခါမှာဒီယေနေ့ချင်းမင်္ဂလာကကျမတို့ကိုကယ်တင်ခြင်းပေးတာတော့မဟုတ်ပေမဲ
ma. Belo atas siamle. Hallelujah. Belo shout le ya mle sura iago. Atema jamaru ko pumu biro ma. Anale sile kankan sile ya piparelo. Amen. Aloma tidoabi. No tide tua tata biro ma. Bama matauno. Bama mapioro de lube. Amen. Akuro. เดี๋ยวแต่เช่นเนี่ยแต่ไม่รู้ห้องเขาบุคลิกตอนนั้นแต่ตอนแต่ตอนเนี่ยแต่เช่นอ่ะพี่เต๋อเอ้ยแม่นับวิโรมานับวิญญาณปงสาวเชลีเรนงามันได้เลยสิได้เลยสุดเลยนับจำไปเลยจะชูเลยจะมาจิตจะมาได้เลยอ่ะที่ก็คันจีสันเนี่ยเงี้ยสัตว์ที่ก็คันจีสันเนี่ยเงี้ยสัตว์มา ไปเอาเนาะอาจารย์มูก้าจุดาลูพิเศษเฮลตาลูพิเศษจอมพิเศษลูลูพิเศษงารุษีเดียดีวิญญาณอัตบาร์เออาพีจะโกเรโตปฏิสังโกขันใจงารุษีเดียดีจะใส่ตัววิญญาณเทโตเลต้าวใจสรุปจะว่าปฏิสังโกขันเชนอาพีบาเบลเลสอย่างบาลูมิโอเวพิเศษนี่บาสีเด้อ ยูดาเป็นเหตุการณ์ที่จอมเพื่อนลุลุพี่เพื่อนแต่บ้านยูดาเป็นพี่เพื่อนเนาะเช่นเพื่อนกับเช่นเพื่อนกับยิมเพื่อนกล้าพี่เพื่อนแต่ยูพี่เพื่อนเนาะบ้านลุงยูเป็นพี่ในบ้านสิเด้อนะวิญญาณอดบ้านเป็นพี่เด้อคริสต์โอเย่โกเทมาจะมารู้ว่าปฏิสังโกขันยาเลยอเมนแต่ลงตัวเลยพี่ตัวเลยสุดเลยจ้าคริสต์โอเน่แต่ใส่ตัววันเลยพี่เด้อแต่ใส่ตัววิญญาณเทพี่เด้อแต่ลงตัวเลยพี่ตัวเลยสุดเลยจ้าอารมณ์อ่ะ อ่ะดูพิจารณาพิจารณาอเมนอะไรอย่างวิญญาณเทมาจะมารู้ฮะจะลงจะว่าอะไรพิจารณาวิญญาณเทมาเราจะใส่ตัววิญญาณเทพิจารณาสุดเลยเนาะดีอย่างนี้พิจารณาเลยเราต้องคุยจะมารู้พยายามกลาดีโอวาราสักครั้งจิตโตอันนี้นั่นสักครั้งกลาดีโตนั่นสักครั้งตัวว่าพยายาม คริสต์โอ้ยบัดดี้เซงโอ้ขันโตตุสิ่งที่มีอยู่ดีคริสต์โอ้ยยูเดวิสเอาโตตุพิจารีเด้อซึ่งจมารุบัดดี้เซงขันเอกามายิสุคริสต์โอ้ยยูเดวิสเอาหน้าพิจารุจมารุน่าเลยามาพิจารีอเมนอ่าซึ่งปอลูเบียร์นั่นเองจุดดูเบดีมาเลปอลูเบียร์แบบเบ้ฮัว
Galati knit him, I know, Daga, don't him up there, Bure. So, not Naga, a tession air kama, crit on it to a tession up, she did look Latin knit him, and can't you knit him a pet at Diamedma? Betty's and can air kama to Maruga, crit or go, you did with some light up, she did. Amen. Crit or go to Maria at that time, a chin chassis light up, she did. Eh, tomorrow, crypto go you did with some light there, Sure Kama. Eh, tomorrow, take crypto got bull ball and what up your body. Amen. Eh, tomorrow, no, we saw with it, Yari, up here tomorrow down at the out. The we saw way in that valley, the Amla, Wama. A mayor wants away at a valley. Napia, I know mayor wants to do with this, oh, yeah. Yes, I told the other out of la. No, security there with souls, or she there, nasty there with souls, or she actually out the way. And daughter, not see our wins or that with souls. Yeah, I say out the way, you might be my boy. So, Daga, bars, or tomorrow, the red uniform, they need tomorrow to go. I'd have a pity. Have a pity, so be your nanny, Luyare, hope, Adela. I love it in it tomorrow. Crito night, but it's anka. You need timing like can be tomorrow. Let Crito go. You didn't whistle on it to pit it. Amen. So, no, oh, tomorrow got mammy yabby made. Tomorrow, I go canama. I need uniform she need. Aloma. But it's anka be me. So, Aloma, I need uniform with her up to it. Amen. But to come here, let's solution. Santangaro me, my pit. No. Amen. We didn't yes, in it. No, dear. Yagami Yama Pete. Amen. Loga Ludari Gale, oh, did you are too tare? Not to a crypto go, you didn't with sound hallo pete. Hallelujah. Amen. Naja, the name. Tomorrow, anything mean like can't say up here, crypto go, you didn't with sound, eh? Alonga, uniform, crypto, so that uniform, ne Alonga Yadore to live separate. Hallelujah. So, Rod in it, ma. Anything mean like, eh, when you are bong sound check, little bit, no? The name Piotoara Piparello. Piambido maro, manuido, asas of Piamapuro, no? In the chimming laha, tomorrow, Bajang no yada, like crito, ye may match a pity. So, Bajang o Bale, the choriga, malojabu, dine, long wago, low low mayaro, duri, galuelo, dine, attention, the deer swing, the enemy chimming la low, low yama pipa, Pablo, less any tema, when ye are two tachic lady, she, eh? Tomorrow, when ye are to it, no, Bobido, my kind can see that Yari, she do pipare, amen. So I did round a bit, my son, that's a mare, a young diamond, my pia county, be busy.